ဝမ်းသာပါတယ်လို့ဘုရားရှင်နာမှာဘုန်းကြီးပါစေเนาะဆရာဒီနေ့ပါပြောချင်တယ်လေဆိုတော့အသက်တာတဲမှာဘုရားသခင်ကသင်ကိုအတိမတ်ပြုပြီးရင်လူတွေကအတိမတ်ပြုလာတယ်ဆိုတာကိုပြောချင်တယ်အရေးကြီးတဲ့အရာဖြစ်တယ်လူတွေအတိမတ်မပြုလဲအရေးမကြီးပါဘူးဆိုတော့ခံယူချက်တော့ရှိတတ်တယ်ဒါမဲ့ဘုရားကိုသိတဲ့လူတွေကတော့သင်သက်တာတဲမှာဘုရားကအတိမတ်ပြုတ်သွားပြီးရင်အဆင့်တွေတော့ရှိတာပေါ့နော်ဆင့်တွေရှိတယ်အဲ့ဒီဆင့်တွေကိုဘုရားရှင်ကတစ်ချိန်မှာသူ့ကိုဆွဲတင်ဖို့ရန်အတွက်ဘုရားသခင်ရှေ့လူတို့ရှေ့မှာမျက်နာရစေတယ်ဆိုတဲ့စကားရှိတယ်ဆိုတော့ဘုရားသခင်ရှေ့မှာပဲမျက်နာရတာမဟုတ်ဘူးဘုရားသခင်ရှေ့မှာမျက်နာရတော့ပုဂ္ဂိုလ်ဟာလူတွေရှေ့မှာလည်းမျက်နာရတဲ့အခွင့်ကိုပေးတဲ့ဘုရားဖြစ်တယ်ဆိုလူတွေမျက်နှာလိုက်ရှာတာမဟုတ်လူတွေကကိုယ်သင်ဟာထူးခြားသောပုဂ္ဂိုလ်သင်ဟာထူးခြားသောစကားပြောခြင်းသင်ကိုကြည့်ရင်ဘုရားသခင်အလင်းဘုရားသခင်ရဲ့ဘုံဘုရားသခင်ရဲ့စာနော်နိုင်လောကစာဆိုပြောရမလားအဲ့ဒါကိုဒီနေ့ပြောပြခြင်းတယ်ဟိုများစွာအရေးကြီးတယ်နော်ဒါကဘာလို့ဆိုတော့တခါလေးမှဟိုတပက်ဆုံးပေါ့နော်တပက်ဆုံးသွားတတ်တယ်မဟုတ်ဘူးဘုရားကသင်ကိုလောကမှာထားတာလောကရဲ့စာနော်ဘုရားရဲ့အလင်းပင်မဲ့လောကရဲ့အလင်းဟုတ်တယ်မလားလောကရဲ့အလင်းဒါသင်ကဘုရားရဲ့အလင်းလေဘုရားအလင်းနဲ့လင်းပင်မဲ့လောကအတွက်မင်္ဂလာရှိတော်သူဖြစ်ဖို့ဘုရားကောက်ကြည့်ပေးတယ်ဆိုအဲ့ဒီနှုတ်ကပတ်တော်ဆရာလေးလာလေးလာတော့ကြာပါပြီတဖြည်းဖြည်းပူပူကောင်းလာတာပေါ့များလာတယ်เนาะဆိုဘုရားရှင်ရောင်းကောင်းမြတ်တယ်အဲ့ဒါဆရာဘယ်မှာတွေ့တယ်လဲဆိုတော့ယောရှုတက်တာမှာတွေ့ယောရှုတက်တာမှာတွေ့တယ်ဆိုယောရှုအခန်းကြီး1ကိုဆရာနည်းနည်းလေးသွားမယ်2ကိုသွားမယ်3ကိုနည်းနည်းလေးသွားပြီးတော့မှယေရီခေါမြို့ကိုတိုက်တဲ့အကြောင်းနဲ့ပတ်သက်ပြီးတော့ဆရာအဓိကယောရှုမှာဆိုအခန်းကြီး6ကိုအဓိကပြောချင်တာဖြစ်တယ်ယေရီခေါမြို့ကိုဘာလို့ဘုရားသခင်ကယောရှုကိုတိုက်ခိုင်းတယ်လေနမိတ်လက္ခဏာတိုက်ခိုင်းတယ်လေဆိုတဲ့အရာကသိအရေးကြီးတဲ့အရာဖြစ်တယ်ဆိုယောရှုမှတ်စာအခန်းကြီး1မှာအလုံးသိတယ်မောရှေသေသွားပြီတဲ့နော်မောရှေသေပြီမောရှေအနိစ္စရောက်တဲ့အတွက်ကြောင့်တဲ့မောရှေလက်ထောက်နှုံဤသားယောရှုအားထာဝရဘုရားကငါဤမောရှိကျွန်ကျွန်မောရှိအနိုင်စာရောက်ပြီတို့ဖြစ်ပြီတင်နှင့်တင်၌ပါသောဤသူအပေါင်းတို့သည်ယခုထ၍ယော်ဒန်မြစ်တစ်ဖက်သို့ကူးကြလော့ဤသေးလအမျိုးသားတို့အားငါပေးသောပြည်ကိုဝင်စားကြလော့ဆိုတော့ယောရှုကမောရှိတည်သွားတော့သူတည်တယ်သူကိုယ်တိုင်ပဲအစီအစဉ်နဲ့အားလုံးလုပ်ပြီးတော့မှတကြိုချင်းအမှုတွေပြုလုပ်တာဖြစ်တယ်ယောရှုလုပ်တယ်အဲ့ဒါကပုံမှန်တွေ့ဆိုတရားဟောချက်အပေါ်ပိုင်းမှာကျွန်တော်ကြည့်လို့ရှိရင်တွေ့လိမ့်မယ်နောက်ဆုံးပိုက်လေးမှာဘောနော်ဒီစာမျက်နှာပဲအပေါ်လေးမှာတွေ့လိမ့်မယ်ဒါပေမဲ့ဖခင်ကယောရှုကိုပြန်ပြောတယ်ပထမပုဂ္ဂိုလ်ပြီးသွားပြီငါအသုံးပြုသောပရဖက်ကြီးပြီးပြီမင်းလက်ထဲကိုရောက်လာပြီဖြစ်တယ်ဆိုတော့ယောရှုလို့ပြောလာလို့ရှိလေကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲယောရှုကဟာလာသူ့တက်တာတဲ့မှာထူးခြားစွာနဲ့မောရှိနောက်ကိုသူလိုက်ခဲ့တယ်ပြီးတော့မှခါနန်ပြည်ကိုသွားခိုင်းတဲ့အခါမှာလေဒေယု12ယောက်နေတဲ့သွားတဲ့အခါမှာ2ယောက်ပဲယောရှုနဲ့ကာလက်ကပဲအပေါင်းလက္ခဏာပြောတဲ့ပုဂ္ဂိုလ်နှစ်ပါးဖြစ်တယ်သူတို့နှစ်ဦးကထူးခြားတာသူတို့အေဂုတ်တုပြည်မှာမွေးခဲ့သောပုဂ္ဂိုလ်ဖြစ်တယ်အေဂုတ်တုပြည်မှာမွေးပြီးတော့မှရောက်တဲ့သူက2ယောက်ပဲရှိတယ်အဲ့ဒီထူးခြားချက်တွေကိုကျွန်တော်ဒီနေ့တာ၍နှုတ်ကပတ်တော်နဲ့နားလည်ဖို့တင်ဒီလဲဘယ်မှာပဲမွေးမွေးနားလဲနော်မွေးတဲ့နေရာကအရေးမကြီးဘူးသိရဲ့ဖရားနဲ့သွားတဲ့အသက်တာကဂတိတော်မြေတဲကိုကြံခဲ့တဲ့လူရှိပေမဲ့တင်မကြံခဲ့ဘူးလမ်းမှာဆုံးသွားပေမဲ့တင်ကတော့ဂတိတော်တွေဝင်သွားတယ်တခါလေးမှာအခွင့်အရေးတူတူမောင်နှမတွေအားလုံးတူတူပဲအသင်းတော်တူတူပဲ
နှစ်ချင်းခန္ဓာတူတူပဲလာလေတယ်နော်ဟဲ့လား23ခုနှစ်23ချိန်မြောက်ဧဝံဂေလိတရားဟုတ်မှနှစ်ချင်းခံခဲ့တယ်တူတူပဲတူတာတွေတူလိမ့်မယ်ဒါပေမဲ့မတူတဲ့အရာတွေရှိတယ်အဲ့ဒီမတူတဲ့အရာတွေကကျွန်တော်သာ၍နားလေသွားတဲ့ခါမှာကိုယ့်ရဲ့သက်တာပြောင်းလိုက်လို့ရတယ်အာမင်ဆိုတော့မောရှိအားငါဂရိတော်ရှိသည့်အတိုင်းတင်နင်းသောတင်နင်းသမျှတင်တို့နင်းသမျှသောမြေကိုငါပေးမယ်ဆိုတော့အဲ့လေဆရာတင်ပြီးပြီမောရှိတုန်းကတော့ဖျားသခင်ကငါပေးမယ်ဂရိတော်သွားပါယောရှုချိန်ရောက်တဲ့အခါတော့ငါနင်းသမျှကိုပဲမင်းနင်းသမျှကိုပဲငါပေးမယ်မနင်းမပေးဘူးဒါလေးကျွန်တော်နားလေပို့ရေးကြည့်တယ်ပြီးတော့မှသုံးကာလောက်တင်နဲ့ငါအတူရှိမယ်ဆိုတဲ့ဂရိတော်ကိုယောရှုကိုပေးတယ်စဉ်းစားကြည့်အောင်ပထမပုဂ္ဂိုလ်ကပရောဖက်ကြီးဖြစ်တဲ့နမိတ်လက္ခဏာနဲ့ပြုတ်တယ်ကြီးတော်မှုပြုတ်တယ်လူအုပ်ကြီး6သိန်းလောက်သူနဲ့နောက်ထပ်မွေးတဲ့လူတွေပါတယ်လက်မသေးတိုင်းလည်းအများကြီးပေါ့အဲ့ဒီလူတွေကိုဥဆောင်လာတဲ့ပုပ်ကိုကြီးကနင်းထိုင်တဲ့ရှစ်မှာကွယ်ပြောက်သွားတာဖြစ်တယ်ဆိုတော့ယောရှုကအသက်အရွယ်အားဖြင့်တော့ middle age လို့ခေါ်တာပေါ့60ပတ်ဝန်းကျင်လောက်55 60လောက်ရောက်ပြီပေါ့နော်အဲ့ဒီရွယ်မှာသူ့လက်ထဲကိုရောက်လာတဲ့အခါမှာသူကမောရှေကတော့သူ့ကိုလက်တင်ပြီးတော့ကောင်းချီးပေးခဲ့ပါတယ်အဲ့ဒါလည်းကျွန်တော်တွေ့လို့ရတယ်ဘုရားရှင်ကလက်တင်ပေးပါလို့ပြောလို့နောက်ဆုံးပေမောရှေကသူ့ကိုလက်တင်ပြီးတော့ကောင်းချီးပေးခဲ့တယ်အဲ့ဒါလည်းကျွန်တော်ဗိတ်သိပ်ပေးလို့ပြောချပါစို့အတိမပြုတ်ခဲ့ဒါကိုကျွန်တော်တို့နားလဲဒါပေမဲ့စဉ်းစားကြည့်မောရှေယောရှုဘက်ကနေထိုင်တဲ့ပြဿနာကောင်းတဲ့အကုန်လုံးကနောက်မှာသူ့ပေါ်ရောက်လာတာဖြစ်တယ်ဆိုတော့ဘုရားကတော့သူ့ကိုအတိပြုတ်လိုက်ပြီဖြစ်တယ်ဘုရားကတော့မင်းကဥဆောင်သူလို့ရမယ်မင်းနဲ့ငါအတူရှိမယ်မင်းနင်းတဲ့မြေကိုငါပေးမယ်ဘုရားဘက်ကတော့ဂရုတော်တည်တယ်ဒါပေမဲ့သူ့ဘက်ကအဲ့ဒီအရာကိုတက်တည်ပြုတ်ပေါ်ရန်အတွက်သိအရေးကြီးတယ်ဒါကြောင့်မလို့သူ့ကိုဘုရားသခင်ကခေါ်သွားတဲ့အခါမှာမင်းနဲ့ငါအတူရှိမယ်မင်းနဲ့ငါအတူရှိမယ်ဆိုတဲ့ဂရုတော်မောရှေနဲ့ငါအတူရှိတဲ့ကဲသို့တင်နဲ့ငါအတူရှိမယ်ဆိုတဲ့အကြောင်းဟာအငငယ်ငားမှာရေးထားတယ်တင်းအသက်တည်သည့်ကာလပတ်လုံးတင်းရှိမှအဘယ်သူမှမခံနိုင်ရမောရှိနေအတူငါရှိတဲ့ကဲ့သို့တင်နေအတူငါရှိလိမ့်မယ်။ငါဒီတင့်ကိုမစွန့်တင့်ကိုအလင်းပြည့်ပြီမထားအာယူ၍ရဲရင်ချင်းရှိလို့ဆိုတဲ့စကလုံးဟာသူ့အတွက်ဘုရားသခင်ပေးတဲ့အာမခံချက်ဖြစ်တယ်။တင့်သက်တာထက်မှမှတ်ထားပါ။တင့်ကိုဘုရားသခင်ကလုပ်ငန်းတစ်ခုအတွက်အသစ်ပေါ့။ဘာလို့ခဏငကိုတော့ကိုလုတ်ခဲ့တဲ့အလုတ်ကတထေးအောင်မှလုတ်တော့ကြောင့်သစ်စီမှာတထေးရှိတယ်။ဒါဝမရှိဘူးတင်ဟာ။ဟုတ်ပြီနော်။တင်ဟာအလုတ်လုတ်တဲ့ခါမှာတင့်ကိုဥဆောင်မဲ့လူရှိတယ်သူစကားနားထောင်ရင်အလုတ်ဖြစ်တယ်ဒါပေမဲ့ကိုယ်တိုင်ကိုယ်ပိုင်လုတ်ပြီဆိုရင်တော့အာယူရဲ့ရေးရင်ချင်းကပြမရှိတော့ဖျားမှာရှိတယ်အာမင်ဆိုဒီနေ့တင့်အသက်တာတဲ့မှာသူများအလုတ်ကိုလုတ်တာကိုဆရာတို့သိပြီးတော့အာမပေးဘူးယူသလားပြောရင်တော့လုတ်တာကိုလည်းဟိုအပြစ်တော့မပြောဒါတော်တယ်လုတ်လို့ဖို့တော့မပြောလဲမို့လို့ဆရာခဏခဏပြောရတယ်နော်မဟုတ်လားဟုတ်လားဟုတ်လားမဟုတ်လားเอ้ยไอ้ด่านเนี่ยเป็ดตะเตลุบได้ผ่วยเลยสิจ้ะเว้ยเนาะสรุปตะเตลุบลุบผู้อลุบสรแล้วก้องบาเลยดาแม้แล้วติ๊กกูพญาทิกินอ่ะไอ้เที่ยยวยทุบพี่တော့มาตะคาลีมาติ๊กแท้มาရှိတယ်ปုပ်กูฤติ๊กอ้าโก้ฤปုပ်กูฤเผ่ตัดတယ်เนาะไอ้ခါจะวามะเน่เนี่ยตาล้วยจี้တော့หมู่ปุ่มะพญาဖြစ်တယ်ยอชูแล้วตู้แท้มาရှိတယ်ปုပ်กูพญาทิกินเผ่ไล่တဲ့ခါมาตู้แล้ววานเน่จင်းရှိมาเว้ยจ้องยงจင်းရှိมาเว้ยซู้ยงจင်းရှိมาเว้ยตลอดเลยเว้ยตู้กูพญาก็เปลี่ยนพี่สกาပြောတယ်อย่าก็တော့တင်နဲ့ငါအတူရှိမယ်မောရှင်နဲ့ရှိတဲ့တင်နဲ့အတူရှိမယ်ဆိုတဲ့စကလုံးကဒီနေ့ကျွန်တော်တို့เนาะအီမာနွေလဖခင်တင်နဲ့ငါအတူရှိတော်မူသောယေရှုခရစ်တော်ကပြောနေတဲ့အရာဖြစ်တယ်ဆိုတော့ကိုယ့်ရဲ့သာသနာလုပ်ငန်းကိုယ့်ရဲ့လုပ်ငန်းတစ်ခုတင်စပြီဆိုတော့တင့်ပေါ်မှာမရှိတော့ဘူးလူမရှိတော့ဟုတ်ပြီနော်ဥဆောင်မဲ့သူမရှိတော့ဟဲ့ဒါလောက်ဆိုတဲ့လူမရှိဘူးဟုတ်တယ်မလားသို့တော်ဘယ်သူရှိလဲဖခင်ရှိတယ်အာမင်အားယူ၍ရေးရင်ချင်းရှိလို့ဆိုတော့တင့်အားကဘယ်မှာယူရမလဲဆိုရင်အဲ့ဒီဖျားနဲ့တော့ရေးလဲလဲဒူးထောက်ပြတော့လို့ပြောတာဖြစ်တယ်။အာမင်။ဆက်ကနလာပြောတယ်။ဥဆောင်တော့သူရဲ့အတွေးခွန်နဲ့နောက်လိုက်တော့သူရဲ့အတွေးခွန်မတူဘူး။ဥဆောင်တော့သူကတွေးလို့ရှိရင်တစ်မျိုးနောက်လိုက်ကတွေးတာတစ်မျိုးတခါလေမှနောက်လိုက်နေရာနေပြီးတင့်ကိုဥဆောင်တဲ့နေရာမှာထည့်ရင်လေဥဆောင်တဲ့သူကိုဖယ်လိုက်တတ်တယ်။ဆိုတင်ကနောက်လိုက်ကနေနေထိုင်နေဥဆောင်တဲ့သူရောက်လာတတ်တယ်။နောက်နံပါတ်1အာယူ၍ရေးရင်ချင်းရှိလို့
နံပါတ်2ကစီပြောမယ်အဲ့ဒါအငယ်10မှာရှိတယ်ထိုပြည့်ညတ်တီကျမ်းစာ၌ရေးထားသမျှအတိုင်းကြင့်မီဟုစောင့်ရှောက်ခြင်းအလိုငါကြင့်မီဟုကျင့်ဖို့စောင့်ရှောက်ခြင်းအလိုငါကျမ်းစာကိုမဖန့်ပြဘဲနေနေညမပြတ်ကြည်ရှုဖတ်ရွတ်ကြည်ရှုဖတ်ရွတ်နေ့တိုင်းနဲ့နေညမပြတ်ကြည့်ရှုအဲ့ကျမ်းပိုက်မှတ်ပြီတယ်မလားဆာလံ1မှာရေးထားတယ်တခုမြောက်သောဆာလံမှာရေးတယ်လေဒီအတိုင်းမဲ့ဒီမှာယောရှုပြောတယ်တင်သည်ထိုတို့ပြုလျင်တင်သည်အကြံထမြောက်အောင်မြင်လိမ့်မယ်ဆိုတော့ဘုရားသခင်ရဲ့လုပ်ငန်းတော်ဘုရားသခင်နဲ့တွားတဲ့သူဟာကျွမ်းကျင်လို့အောင်မြင်တာထက်လုတ်တက်လို့အောင်မြင်တာထက်ဘုရားသခင်နဲ့ဩဝါဒဆိုတဲ့ဒီပညာတိကျမ်းစာမောရှေရေးသမျှကျမ်းစာဘုရားသခင်ဩဝါဒအဲ့ဒီဩဝါဒကိုသင်ဟာတစ္ဆာနဲ့နိညမပြတ်စင်ကြင်အောင်မိတယ်အဲ့ဒါစင်ကြင်တာကသင်လိုက်ကျင့်ဖို့တယ်လိုက်လျှောက်ဖို့လို့ပြောတယ်ဘရိုင်းစတန်လီဆိုတဲ့ပုဂ္ဂိုလ်တယောက်ကလီဒါရှစ်ကိုသင်တယ်ဆရာသူစီမှာလေ့လာတယ်ဘရိုင်းစတန်လီလို့ခေါ်တယ်သူကဘာပြောလဲဆိုတော့သူခရိယန်Korean, born again, the gay Korean G. Gababa ma, Pyatana, Alongu, Apshiga, Tamachasa ma, Shire, Nga ga, Tengu siya mho ba wude, Nga scholar le mho ba wude, Dabi me, Nga leadership te ne ka ma, Pyatana te te lude, Mya yu tuido, Ba lo amale, Bepi nyan de sha amale, Nau so no re, Poku da ba pyo re, Chansa de ma, Akonu pye shi de, Nga le chansa piyan pat de, Man re, ကိုယ့်ရဲ့ငွေချေးဘာလို့ဆင်းရဲတယ်လဲဆိုတာသင်သိချင်ရင်တော့ကပါတော့ဒီမှာရှာပါတဲ့ပြောင်းလိုက်တယ်သင်စီးပွားရေးဘာလို့ကြလဲဆိုတာသိချင်ရင်ကျမ်းစာထဲမှာရှာတယ်တွေ့တယ်တဲ့ပြောချင်သုတ်တန်ကြောင်းကိုပြောနေတာဖြစ်တယ်အာမင်သင်ကိုဒီကနေ့လက်ထဲမှာကျွန်တော်တို့ကိုပညတ်တိကျမ်းနဲ့ဆက်ဆိုင်တဲ့နှုတ်ကပတ်တော်ဩဝါဒအားလုံးကကျွန်တော်တို့အသက်တာထဲမှာလက်ထဲမှာပေးထားပြီးတော့အတင်းဖတ်ခိုင်းနေတယ်ဖခင်အဲ့တော့ကျွန်တော်ကြားเสียအကြောင်းမရှိဘူးဆုံးရှုံးเสียအကြောင်းကိုမရှိတဲ့ပုံကိုယ်လေးဖေးရမယ်အာမင်ဘာလို့ဆိုတော့ကျွန်တော်တက်တာအဲမှာအပြင်လုပ်ငန်းကပိုအရေးကြီးတယ်ဩဝါဒအပြင်မှာသင်တဲ့ပညာကအရေးကြီးတယ်ပညာဟုတ်ပါတယ်အဲ့ဒါတွေအရေးမကြီးလို့ဆိုတာမဟုတ်ဖခင်ကတခွန်းပဲပြောတယ်ငါ့ရဲ့နှုတ်ကပတ်တော်ကိုနေညာပြတ်ဆင်ခြင်အောင်ပြီးကြင့်ကြံပါပြီးအကြောင်းဖတ်ရွတ်တဲ့အခါမှာကြင့်ဖို့တယ်အဲ့ဒါလို့လို့ရှိရင်သင်ရဲ့ကြံစီသမျှကိုငါအောင်မြင်ခြင်းပေးမယ်လေဟာလေလုယာဆရာဒီဘိတ်လုပ်တဲ့ကိုကိုပြန်ပြီးတော့ဘာလို့လုံအောင်မလဲဆိုတော့ဓမြတိုင်အောင်မလားဘို့တော့ဘာလို့လုံအောင်မလဲပြောတော့မဟုတ်ဘူးအပေါ်မှာဩဝါဒပေးထားတယ်ဖခင်ရဲ့ဩဝါဒပေးထားပြီးမှလှုပ်ချင်တာလှုပ်တာခိုင်းတာဆိုတော့ဖခင်ဩဝါဒကိုနှလုံးသွင်းထားတဲ့ပုံကိုဟာဓမြတိုင်မှာမဟုတ်ဘူးတရားသောအလုပ်ကိုပဲတင်လှုပ်သွားမှာဖြစ်တယ်အာမင်ဆိုတော့တည့်ရဲ့တယောက်သေးလှုပ်ရမယ့်အရာတဲ့တတာတဲ့မှာတင်ကိုယ်ရရတရားရမယ်အခါကြလို့ရှိရင်တင်တတိထားဖို့ကဒုတိယချက်ဘုရားရဲ့နှုတ်ကပတ်တော်ကိုမြေတန်းနိညာမပြဆင်ခြင်းမယ်အသက်တာတဲ့မှာငါလိုက်လျှောက်မယ်လို့ကတော့ဆရာပြောသလိုပေါ့ဟလာအချံဖန်ဆိုတဲ့စကလုံးမျိုးတွေနော်အပေးယူဆဲစကလုံးမျိုးတွေကကျွန်တော်ယုံကြည်သူတဲ့မှာအဲ့ဒါဟိုအလိချင်းမဟုတ်ရတော့ဒီနေ့ကျွန်တော်ယုံကြည်သူကအချံဖန်နဲ့မှနေတဲ့ပုံကမဟုတ်ဘူးယုံကြည်သူကအလေးချင်တဲ့မှာဟလာလှည့်စားပြီးတော့လှုပ်ချင်တာလှုပ်တဲ့အထဲမှာမပါတော့ဘူးဒါကသိအရေးကြီးတဲ့သစ္စာနဲ့အလုပ်လုပ်တဲ့ပုံကိုယ်ကြီးဖြစ်တယ်ဆိုတော့ဒီနေ့သင်အသက်တာထဲမှာဘုရားလည်းအောင်မြင်ခြင်းကအဲ့ဒါကိုတွားတာဖြစ်တယ်အဲ့ဒါကြောင့်မလို့နော်အခါကြီးနှစ်ကိုရောက်လာတဲ့ခါမှာတော့ယေရီခေါမြို့ကိုတွားဖို့ပြောလာပြီအခါကြီးနှစ်မှာတရှုနှစ်ယောက်ကိုလွတ်တယ်ယေရီခေါမြို့ကိုတွားခိုက်တယ်ပြစ်တစာယာခစီမာနေခဲ့တယ်အဲ့ဒါအကြောင်းလေးတွေပဲဆရာဒီခါလေးနည်းလေးပဲပြောလို့ဆိုတော့ဖယားတခင်ကဘာဖြစ်လို့ယေရီခေါမြို့ကိုအရင်တိုက်ခိုင်းတယ်လဲဘာဖြစ်လို့လဲဆိုရင်ကောင်းပြီယေရီခေါမြို့ကိုယောရှုတိုက်လို့အောင်သွားရင်သူ့နောက်မှာရှိတဲ့လူ6သိန်းကအဆင်ပြေတယ်မှန်လားဒါပေမဲ့သူတိုက်လို့ရှုံးရင်ဥဆောင်တဲ့သူဖြစ်ပြီးဖယားကတော့အတီးပြုတ်ပြီးဖះကတော့အလုတ်လုတ်ခိုင်းပြီးဖះစကားပြောပြီးတင်တက်တီကဖះရှေ့မှာပဲရက်မှာမဟုတ်ဘူးတင်းနောက်မှာလိုက်လာတဲ့လူတွေရှေ့မှာတင်ရက်မှာဖြစ်တယ်တင်းအောင်မြင်ခြင်းဟာတင်းအောင်မြင်ခြင်းတွေမဟုတ်တော့ဘူးတင်းကိုကြည့်နေတဲ့ပုံကိုယ်တွေအောင်မြင်ခြင်းဖြစ်လာမှာဖြစ်တယ်
တင်းကိုကြည့်ပြီးမှနောက်ကလိုက်နေတဲ့ပုံကိုယ်ရဲ့အောင်မြင်ခြင်းကဘယ်မှာဆိုလဲဆိုယေရီခေါမြို့မှာဆိုင်တယ်တော့ယေရီခေါမြို့ကိုဘုရားသခင်ကတိုက်ဖို့ရတဲ့ပြင်တဲ့အခါမှာတရှိုနှစ်ယောက်ကိုလွတ်လိုက်တယ်ရခစီမှာနေတယ်အထက်မှာရှိတဲ့အကြောင်းတွေအရင်တုံလောက်ကြတယ်ဆိုတဲ့အကြောင်းတွေသိပါအဲ့ဒါကြီးဆိုကြော်သွားမှာပါတို့တော့ယောရှုရဲ့ပါထံဖို့တစ်ချက်ကမောရှိတုံးကခါနပြူကိုလွတ်တဲ့အခါမှာခေါင်းဆောင်များ၁၂ယောက်တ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 ယောက်ခေါ်ပြီးလွတ်လိုက်တာဖြစ်တယ်ရေ၄၀နေတဲ့ပြန်လာတယ်အဖြေကအများကြီးထွက်လာတယ်နှစ်မျိုးထွက်တယ်တစ်ခုကအမှားပြောတယ်တစ်ခုကအကောင်ပြောတယ်ဒါပေမဲ့ယောရှုက၂ယောက်ပဲလွတ်တယ်လူမျိုးမပြော၂ယောက်လွတ်တယ်တချို့လွတ်လိုက်တယ်လူပဲပြောတယ်အဲ၂ယောက်ကတော့အထက်ကလူတွေကဖိတ်ဖိတ်တုံနေပြီတဲ့ရာခတ်စီမှာပြောတာရာခတ်ဖွက်ထားပေးတယ်ကျိုးနီလေးနဲ့သူတို့ထွက်ပြေးကြတယ်သုံးရက်လောက်တောထဲမှာပုံပြီးတော့မှယော်ဒန်မြစ်ကိုဖြတ်ပြီးတော့ပြန်သွားကြတယ်အဲ့ဒါအခန်းကြီး1ထဲမှာရေးထားတဲ့အကြောင်းဖြစ်တယ်ဆိုတော့ဒီနေ့တင့်အသက်တာထဲမှာဖះရှင်ကတည့်အောင်မြင်ခြင်းတစ်ခုကိုရဖို့ရန်အတွက်လုပ်ငန်းတစ်ခုကိုပေးတဲ့အခါမှာတင့်တေချာလစ်လာသလားဆိုတဲ့အရာအစ်အရေးကြီးတယ်ဘောဆိုတည့်အောင်မြင်ခြင်းဟာဖြစ်ကတဲ့ဆန်လို့လို့မရအောင်လှုပ်ချင်တာလှုပ်ပလဲလို့ကျွန်တော်တို့မြန်မာလူမျိုးမှာရှိတယ်လှုပ်ရင်းနဲ့လိလာသွားတာပေါ့ဆိုစကလုံးရှိလားမရှိဘူးလားရှိတယ်ဘာပဲလှုပ်လို့အတွေ့အကြုံရတာပေါ့ဆိုတော့လေအမားတွေပဲလှုပ်တော်တော်အတွေ့အကြုံရအမားတွေပဲလှုပ်အတွေ့အကြုံရ Dutch တယောက်ကကျွန်တော်ရုံးမှာရောက်လာတော့ဆရာပြောပြတယ်သူကဘာဖြစ်လို့ကိုယ်တိုင်လှုပ်ပြီးတော့မှကိုယ်တိုင်လှုပ်ပြီးတော့မှအမားတွေနဲ့လေးလာခြင်းတလေတဲ့လူကဘာမှလူတွေအများကြီးလေးလာပြီးပြီးအဲဆောင်တွေဖတ်ပြီးပညာသင်လိုက်လို့ရှိရင်ကြော်တော့လို့မရဘူးလားဆိုတော့ဆရာလေးရည်ကျင်လိုက်တာဟုတ်သားပဲငါတို့ကဘာပဲလှုပ်လို့မွေးငါချစ်မယ်ဆိုလဲဟို၃နှစ်လောက်ကမွေးငါအမားချစ်ဟလာမွေးငါအမားချစ်နောက်ဆုံးပြန်အမှောင်ပြန်တွေ့သွားတဲ့အဖွဲတွေအများကြီးရှိလားမရှိဘူးလားရှိတယ်ပြီးတော့ကိုကိုအတိတ်တော်တာပဲလို့သိတယ်နော်ပြီးတော့နံပါတ်တွေပြောင်းပြစ်တယ်မွေးငါတွေဟုတ်လားမဟုတ်လားနော်မော်လမြာရောက်သွားရင်မော်လမြာမွေးငါတယ်အမှတော့ရန်ကုန်မွေးငါယူသွားမာရနဲ့မော်လမြဝင်းကားဖြစ်သွားတာလေနော်ဟိုဟာတဲ့ဒီဟာတဲ့ပြီးလဲပြောဘာမွင်းကားညာဝင်းကားဆိုပြောင်းပြစ်တဲ့ဟာလည်းရှိတယ်လေနော်ဒီနေ့တင့်ကိုဖရာသခင်ကအောင်မြင်စေခြင်းတည်းဆိုရင်တင်အဲ့ဒီလုပ်ငန်းတစ်ခုရဲ့အောင်မြင်ခြင်းကိုတင်သိသလားဘာတွေအားနည်းချက်ရှိတယ်ဘာတွေလုပ်အောင်လဲဆိုတင်သိချာသိလာဖို့အရေးကြီးတယ်ယောရှုဒီတိုင်းတော့မတိုက်ဘူးနော်သူလွတ်လိုက်တယ်အခြေအနေကြည့်တယ်အခြေအနေပေါ်မှာကြည်တာမဟုတ်ဘူးမကြခင်မှာငါတို့ရတော့မယ်ဆိုတဲ့အကြောင်းပြောလင့်တာဖြစ်တယ်ဟာလေလုယာတင့်တက်တာမှာမှတ်ထားတင့်ကိုဘုရားသခင်တင်နင်းတဲ့မြို့ကောင်းကြီးပေးမယ်ဘုရားဖြစ်တော်ကြောင့်တင်နင်းတဲ့မြို့ကဘလောက်ကောင်းတယ်လဲဆိုတော့တင်မြင်ထားဖို့အရေးကြီးတယ်အဲ့ဒီပေါ်မှာဆုံးရှုံးခြင်းမရောက်ဘူးအောင်မြင်ခြင်းကိုရောက်မယ်သူဖြစ်တယ်ဒီနေ့ကြီးသောအမှုကိုပြုတဲ့သူတွေကသို့တော့အခန်းကြီး၃ကိုရောက်လာတဲ့အခါမှာဆရာအယံတတိထားသွားတယ်အခန်းကြီး၃မှာနော်ယောရှုအခန်းကြီး၃မှာအဲ့ဒီမှာဖခင်ကဘာလုပ်ခိုင်းလဲဆိုတော့ယောရှုဒီနနဲ့စောသောထ၍ဣသေလအမျိုးသားအပေါင်းတို့နှင့်တကွရှိတ်တိမ်မြို့မှပြောင်း၍ယော်ဒန်မြစ်ကိုမကူးမီမြစ်နားတွင်စခန်းချကြ၏သုံးရက်စေသောအခါတပ်မှုတို့သည်တပ်တလျှောက်လုံးသွား၍သင်တို့ဖခင်သခင်ထာဝရဗရင်းတိတ္တာတော်ကို၎င်းတိတ္တာထမ်းသောယေပရောဟိတ်နော်လေဝိကို၎င်းမြင်တယ်ဆိုတော့ဒီမှာအဲ့မှာယောဒမြစ်ကိုကူးမဲ့အကြောင်းမှာတစ်တာတော်ကိုထမ်းတဲ့အကြောင်းပြောလာတယ်။ယစ်ပရောဟိတ်တွေကထမ်းပြီးတော့သွားလိမ့်မယ်။အဲ့ဒါယောဒမြစ်ကိုဖြတ်တဲ့အခါမှာယောဒမြစ်ကိုအငဲငားမှာပါပြောလဲဆိုယောရှုကလည်းတင်တို့ဒီကိုကိုကိုတန်ရှင်းစေကြလောဆိုစကားလုံးတုံးလာပြီ။တင်အောင်မြင်ခြင်းကတင်အသက်တိုင်းတန်ရှင်းခြင်းနဲ့ဆိုင်တယ်။ပြန်ပြောမယ်နော်။ဘုရားသခင်ကတင့်ကိုမင်္ဂလာနဲ့ပြည့်စုံစေတဲ့ဘုရားဖြစ်တယ်။တင့်ကိုတန်ရှင်းခြင်းမှာထားတဲ့ဘုရား righteousness ဆိုတာဟိုတင့်ကို justification ဆိုဖြောက်မတ်ရမှာထားတဲ့ဘုရားဖြစ်တယ်။ဒါပေမဲ့တန်ရှင်းစွာနေတတ်ဖို့အရေးကြီးတယ်။အဲ့ဒီတန်ရှင်းကိုတင်တကယ်ကြိုက်သလား?မေးနေတာ။အာအယောနော်တွေပြဿနာမရှိပါဘူး။ကြံဖန်တွေရပါတယ်။မဟုတ်မဟုတ်မဟုတ်။တင်ဟာဘိတ်သိက်ခံတော်သူဖြစ်တယ်။တင့်ကိုဘုရားသခင်ရွေးကောက်ထားတာတင့်ကိုတန်ရှင်းခြင်းမှာထားထားတဲ့ပုံကိုဖြစ်တယ်တင့်ကိုဖြောက်မှတ်ခြင်းမှာထားထားတဲ့ဘုရားဖြစ်တယ်တင့်ဟာဖြောက်မှတ်တော်သူဖြစ်တယ်ရည်လေးလေးអော်တဲ့ဖွဲ့လေးဖြောက်မှတ်တော်သူဖြစ်တယ်စားတော်နိုင်တော်သူဖြစ်တယ်អော်လို့ရတယ်ဒါပေမဲ့တကယ်နှလုံးထဲမှာငါဟာဖြစ်တယ်ဆိုတဲ့သူဟာလိုက်လျှောက်တယ်နော်လိုက်လျှောက်တယ်နော်
ဆုတ်ပြတ်နေတဲ့အင်ဂျီဝတ်ထားတဲ့လူကဘွဲ့တဲ့ဆင်းမို့ဘာမှပြဿနာမရှိဘူးငါအရန်လှပနေတာကွာအမလေးဘာညာ original all လေဒါပေမဲ့ဘွဲ့တွေ့ဒီကောင်ဆင်းလိုက်လို့ရတယ်ဒါပေမဲ့လှလှပပဝတ်ထားတဲ့မင်္ဂလာဆောင်သွားကလေးဝတ်ထားတဲ့ပုပ်ကွာဘရောမှဘွဲ့ထဲမဆင်းဆင်းလားမဆင်းဘူးဘာလို့ကိုကဝတ်ထားပြီးသွားရင်တော့တင့်ကိုဘုရားသခင်ကဖြောက်မှတ်တော်သူလို့တတ်မှတ်တော်ကြောင့်တော့မောရှေကဒီယောရှုကပြောတယ်တင်တို့ဒီကိုကိုကိုတန်ရှင်းစေချာအကြောင်းမူကားနက်ပြန်နေမှာထာရပြသည်အံပွေသောအမှုလို့တင်တို့နဲ့ပြုအံပွေတဲ့အမှုကိုမြင်ကျင်တဲ့သူဟာပြန်ပြောမယ်အံပွေတဲ့အမှုအံအိုးပွေရအံအိုးပွေရဆိုတော့လူတွေအံအိုးသွားတဲ့အချိန်ဖြစ်ဖို့ရတဲ့ဘုရားသခင်တင့်ကိုကောင်းကြီးပေးမယ်ဘုရားဖြစ်တယ်အဲ့ဒီအရာကတင့်ရဲ့တန်ရှင်းခြင်းဖြစ်တယ်ဘုရားရဲ့တန်ရှင်းခြင်းကိုဝန်ခံတဲ့အသက်တာဘုရားသခင်ကျွန်တော်တန်ရှင်းစေတော့ယေရှုတင်တယ်ကျွန်တော်တက်တာမှာဂုံယူတယ်အဲ့ဒီတန်ရှင်းခြင်းကိုဂုံယူတဲ့အသက်တာကိုပြောနေတာဖြစ်တယ်မတရားတဲ့မေထုံမဟုတ်ောက်ကလုပ်တယ်ပြဿနာငွေချေးမှာမညီတဲ့ဟာတွေလုပ်တဲ့ဟာရှိတာမတန်ရှင်းတဲ့ငွေတွေယူထားတယ်ဘုရားပစံခိုးထားတဲ့အဖွဲတွေရှိတယ်ဘုရားပစံအလွဲသုံးသားလုပ်တဲ့လူရှိတယ်ဘုရားပစံငါပစံအမလာလိုက်တည်တယ်အမျိုးမျိုးပေါ့မျိုးမျိုးပေါ့ရှိတတ်တယ်အဲ့ဒီအရာတွေအားလုံးကကျွန်တော်ရဲ့ check box ပေါ့ tick tick ဒါလေး check လုပ်တော့မှာနော်အလုပ်တစ်ခုလုပ်ရင် check box ရှိတယ်ရှိလားမရှိလားရှိတယ်နော်စီမံခန့်ခွဲတဲ့လူတွေမှာ check box ရှိတယ်ဆရာခု33နှစ်မြောက်ပွဲအတွက်ဆရာတို့စီဝေးလုပ်နေလေနော်အားလုံးပေါ့တွားကြတော့မယ်လေနောက်တစ်ပတ်ဆိုရင်တော့အကုန်ဘယ်တယောက်တွားကြအောင်မသိလက်ထောက်ကြ Okay ချစ်သူတင်နော်ဆိုတော့တော်တော်များများတော့မတွားနိုင်သေးနော်တော်တော်များမတွားနိုင်ဘူးဘယ်လိုပြောပြောဆိုဆရာတို့ check box ဆိုတော့ဆရာထုတ်ပြဆိုအများကြီးလုပ်ထားတော့ဟုတ်လားဘာပစ္စည်းယူသွားမယ်ဘာပစ္စည်းယူသွားမယ်ဘာတွေယူသွားမယ်ဘာတွေသူဆိုအများကြီးရှိတယ် list လေးအဲ့ဒါလေးအုံကားပေါ်တင်ပြီးဆို tick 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 လို့သွားတယ် check box ဆိုတော့ဆိုတော့တဲ့အောင်မြင်ခြင်းမှာလဲအဲ့ဒီတန်ရှင်းခြင်းက check box ဖြစ်တယ်ပြန်တည်အောင်အာမင်ဘာလို့ဖရာကြီးကြီးတော့အမှုပြုတ်ဖို့ရန်အတွက်အမင်္ဂလာကိုမထားစေခြင်းနဲ့ဖရာဖြစ်တယ်ငါပေးတာမင်းသိဖို့ရည်ကြီးတယ်ငါကြောင့်မင်းကိုအောင်မြင်ခြင်းပေးတာဆိုဒီနေ့ကျွန်တော်အသက်တာမှာကိုယ့်ရဲ့လှုပ်ဆောင်ခြင်းတော့မဟုတ်ဘုရားသခင်စကားတော်ကကောင်းလိုက်တာကိုတို့စကားကလွယ်လိုက်တာကိုတို့အောင်မြင်ခြင်းကကျွန်တော်ရဲ့အောင်မြင်နေဖြစ်တယ်ဆိုတော့တင်သိဖို့ရအတွက်တင့်ကိုပြင်ဆင်တဲ့ဘုရားဖြစ်တယ်ဆိုအခန်းကြီးလေးကိုရောက်လာတဲ့အခါမှာတော့သူယေရုခိုဒီဂျော်ဒန်မြစ်ကိုဖြတ်ကြတယ်အဲ့ဒီထက်မှာနော်တစ်ဆက်နှလုံးကြောက်ဆုံးတဲ့တော်တယ်မှာဒီယေရုခိုပြည်ထဲမှာထားခဲ့ပေအဲ့ထက်ကယူသွားတယ်ဆိုတဲ့အကြောင်းတော့ဆရာမပြောတော့ဘူးအခန်းကြီး5ရောက်လာတဲ့အခါကျတော့မှယေရုခိုမြို့ကိုနော်သွားတဲ့အကြောင်းအခန်းကြီး9မှာဆရာတစ်ချက်ပြောချင်တယ်အဲ့တစ်ချက်ကတော့ပါလဲဆိုတော့အခန်းငယ်1မှာထိုအခါထာဝရဘုရားသည်ယောရှုကိုခေါ်၍တင်းသည်ကြောက်သားများကိုလှုပ်ပြီးလျင်ဣသေလအမျိုးသားတို့ကအေပြားလိမင်္ဂလာကိုတဖန်ပေးလော့ဟုမိန့်တော်မူသည့်အတိုင်းယောရှုသည်ကြောက်သားများကိုလှုပ်၍ပါလဲကီလာယာလောအရ၌ဣသေလအမျိုးသားတို့အားအေပြားလိချင်းမင်္ဂလာကိုပေးကြ၏ထို့သောအေပြားလိချင်းမင်္ဂလာကိုပေးသောကြောင့်အကြောင်းမူကားအေဂုတ်တုပြည်မှထွက်လာသောစစ်သူရဲ့ယောက်ျားအပေါင်းတို့တော၌တည်တယ်ထိုမြို့မှထိုပြည်မှထွက်လာသောသူအပေါင်းတို့သည်အေပြားလိချင်းကိုမခံရကြတဲ့အတွက်ကြောင့်တော၌ခီးမှမွေးဖွားတဲ့သားသမီးနဲ့အများကြီးရှိတဲ့အတွက်ကြောင့်အေပြားလိချင်းမခံရသည်ဆိုဘုရားသခင်ကသူနဲ့ဗြေညင်ပြုတ်ခြင်းကိုပြန်သွားစေတဲ့ဘုရားဖြစ်တယ်ယေရိခိုမြို့မတိုက်သေးဘူးเนาะတိုက်ဖို့ပဲပြင်ဆင်တော့ရှိသေးတယ်ဆိုယောရှုကဘုရားသခင်ကမင်းဗြေညင်နဲ့ဆက်ဆိုင်တဲ့အရာကိုအမြဲတမ်းကောင်းချီးပေးတဲ့ဘုရားဖြစ်တယ်ဆိုတိုးထဲမှာမွေးတဲ့ကလေးတွေဒီနှစ်ပေါင်း40ထဲမှာမွေးတဲ့ကလေးတွေကရေပြားလိချင်းမခံရသေးဘူးတဲ့တတိယစီတယ်မကြခင်မှာဂရီတော်မြေတဲ့ဝင်တော့မယ်တဲ့ဒါပေမဲ့မှတ်ထားတဲ့ငါနဲ့ပဒိန်ရှင်ပြုတ်ထားတော့သူပဲဝင်ရမယ်ဒီနေ့တင့်သက်တာနဲ့ဘုရားသခင်တင့်ကိုပဒိန်ရှင်ပြုတ်ထားတယ်ဘုရားဖြစ်တယ်တင့်ကိုကောင်းချီးပေးမယ်ဘုရားဖြစ်တယ်တင့်ကိုကြီးပွားစေမယ်ဘုရားဖြစ်တယ်တင့်သက်တာနဲ့ဘုရားသခင်ကောင်းမြတ်ချီအဲ့ဒီပဒိန်ရှင်ဆိုတာဘာလဲဆိုတော့ခရစ်တော်အားဖြင့်ရသောပဒိန်ရှင်ကိုပြောတာဖြစ်တယ်ဆိုယောရှုကကြောက်သားတွေလည်းလုပ်ပြီးတော့မှအဲ့ဒီလူတွေကိုနော်သွေးနဲ့ဆက်ဆိုင်သောပဒိညင်အေပြားလိချင်းယောက်ျားတိုင်းအေပြားလိချင်းကိုလှုပ်ခိုက်တယ်အဲ့ဒီမှာသူတို့နေရတယ်ဆက်စင်းစားတယ်ကိုတော့ဘာလဲပဒိညင်ဆိုတာခရစ်တော်နဲ့အသင်းတော်နဲ့ဘုရားသခင်က
ပရိညင်ပြုထားတယ်အာဗြဟံနဲ့ဘုရားသခင်ပရိညင်ပြုတယ်အသွေးအဖြစ်ဣသရေလလူမျိုးနဲ့ဘုရားသခင်နဲ့အသွေးအဖြစ်ပရိညင်ပြုတယ်အသင်းတော်နဲ့ဘုရားသခင်နဲ့ကြားမှာခရစ်တော်ရဲ့အသွေးတော်အဖြစ်ပရိညင်ပြုတယ်ယုံကြည်သူနဲ့ဘုရားသခင်နဲ့ကြားမှာခရစ်တော်ရဲ့အသွေးတော်အဖြစ်ပရိညင်ပြုထားတာဖြစ်တယ်ဆိုတော့ဒီနေ့ဘုရားသခင်ရဲ့ကောင်းမြတ်ခြင်းဘုရားသခင်နဲ့ဆက်ဆိုင်တဲ့ပရိညင်တည်းဟူသောကျွန်တော်အသက်တာထဲမှာအရာတွေကိုပြန်ပြီးတော့တည်ရတာပြန်သွားခိုင်းတယ်မင်းလူတွေမလို့ရသေးဘူးနော်မလို့ရင်တော့မရဘူးဒီနေ့ကျွန်တော်နားလည်ရမယ်လားဘုရားသခင်ကဒီနေ့ပရိညင်နဲ့ဆက်ဆိုင်သောအရာကိုပဲအလုတ်လုတ်သောဘုရားဖြစ်တယ်သင်ဟာပရိညင်နဲ့ဆက်ဆိုင်တဲ့သူဖြစ်တယ်အဲ့ဒါကိုသင်သိသွားရင်ငါ့ကိုကောင်းချီးပေးမယ်ဒါပေမဲ့သင်ပြန်တတိယဖို့တော့အလိုတယ်သင်ကိုဘုရားသခင်ကြီးတော်မှုပြုတ်ဖို့ရတဲ့မကြာခင်မှာယေရီခေါမြို့ကိုနိုင်ဖို့ရတဲ့ပဒိန်ကြီးကိုပြန်လုပ်တယ်နော်သူဘာလို့လူတွေများတယ်ဟုတ်တယ်နော်လူတွေအများကြီးပဲတိုက်ပွေနဲ့နိုင်မှာပဲဘုရားသခင်နဲ့စကားပြောပြီးပြီဘုရားကစကားပြောပြီးပြီပဒိန်ကြီးကိုပြန်သွားခိုက်တဲ့ဘုရားဖြစ်တယ်ဒီတဲ့တက်တာတွေမှတ်ထားပါကျွန်တော်တက်တာတွေမှာအောင်မြင်ခြင်းဆိုတာဒီအားလုံးကဘုရားပြောပြီးသို့တော့ဘုရားသခင်နဲ့ဗဒိန်ရှင်ပြုတ်ထားတဲ့ခရစ်တော်ရဲ့ကယ်တင်ခြင်းသတင်းစကားခရစ်တော်ကကျွန်တော်အတွက်ကယ်တင်ခြင်းကိုပြင်ဆင်ထားတော်မူသောဘုရားကျွန်တော်ဘယ်တော့မှမပြုတ်တော်မူသောဘုရားဗဒိန်ရှင်ဆိုပါလေကိုတော်ကကျွန်တော်ရဲ့သခင်ဖြစ်တယ်ကျွန်တော်ကိုဘယ်တော့မှခွင့်မလို့ကျွန်တော်ကိုဘယ်တော့မှမစွန့်လိုက်တဲ့ဘုရားအဲ့ဒီအာမခံချက်သူ့ရဲ့လူမျိုးတော်ဒီနေ့လောက်ခိုင်းတာဒီမှာကဒီနေ့ကျွန်တော်တို့ကဘုရားသားသမီးအနေနဲ့ဘုရားသခင်ပေးတာဖြစ်တယ်။အာမင်အမွေစားအမွေခံတွေလို့ကျွန်တော်ပြောလို့ရတယ်။အဲ့ဒီတစ်ချက်ကအေဂုတ်တုပြည်နဲ့ဆိုင်သောကဲ့ရဲ့စရာအကြောင်းကိုငါပယ်တယ်တဲ့။ဆက်ဖတ်တဲ့ခါမှာပဒင်းကျင်ပြုတ်လိုက်တဲ့ခါမှာကျွန်စိတ်ပဒင်းကျင်ပြုတ်လိုက်တဲ့ခါမှာသင်ငယ်စိတ်အကုန်ဆွတ်ထုတ်လိုက်တာဖြစ်တယ်။တခါတလေမှာကိုယ့်ရဲ့ပညာရေးကြောင့်ကိုမွေးဖွားရဇာတိကြောင့်အာနေတတ်တယ်ကိုကိုကိုသင်ငယ်တတ်တယ်နော်ရှိပါလူတိုင်းမှာရှိတတ်တယ်ဟာလားအော်သူတို့ကတော့အဆင်ပြေတာပေါ့ကျွန်တော်ကတော့ဇလက်ပုတ်ကလာတာပဲဒါမဲ့ကျွန်တော်ပြောမယ်သင်ကိုတံပိုးထားတဲ့ဘုရားကပဋိညင်နဲ့ရွေးကောက်ထားတာဖြစ်တယ်မဟုတ်ဘူးလားအဲ့ဒီခံယူချက်ကိုတော်ကကျွန်တော်ကိုချစ်ပြီးတော့သူ့ရဲ့တသားတကူတည်းဖြစ်စီတဲ့ဘုရားသူနဲ့တံပိုးတူတူထားပြီးတော့မှရွေးကောက်ထားတော်မူသောဘုရားအဲ့ဒီပဒိန်ရှင်ကိုတင်ရသလားတခါတလေမှာတောင်းဆိုတတ်တယ်လေဆရာတို့အမှုတော်ဆောင်နေရဆရာရဲ့ကျွန်တော်တို့လည်းဟိုတစိကလေးပါလေးမရဘူးလားလဘောကလေတစိကလေးပါလေးတောင်းတာရှိတယ်နော်ဆိုတော့ဆရာတို့လည်းအာရှိပါတယ်ပေးတာပေါ့ပေးပြီးသူတို့ကမချွတ်တော့ဘူးအဲ့ဒီအင်ကြီးကနော်ဟိုဘဲတော့အဲ့ဒါဝတ်တယ်ခရီးဝင်သွားရင်လည်းသူတို့အဲ့ဒါလေးဝတ်သွားတဲ့ခါမှာသူတို့ကဟိုတိတာလေးနော်ဒီတစိကလေးကလည်းတော်တော်လေးဝေးဝေးကမြင်ရတဲ့သဘောရှိတယ်ဆိုတော့ဟိုသာသနာနဲ့ဆိုင်တဲ့တစိမျိုးတော့ပေါက်တယ်လေနော်ဆိုတော့ဘာပဲဖြစ်ဖြစ်သူတို့စီးသွားတဲ့ခါမှာတောင်းတန်းကတော့အဲဆရာကြီးပလိတ်မစီဘူးတီလားအဲ့ဒီတွေလာတယ်လေနော်အဲပြောချင်တာသူတို့ဝတ်ချင်တာဒါပေမဲ့တစ်ချက်လေးဝတ်ပြီးတော့ရက်ဆိုင်သွားရင်လည်းကြားပူးတယ်လေနော်ဒီလိုလေငှားပြီးသွားတာပေါ့ဒါလည်းကြားဘူးတယ်TikTok တွေကစားတဲ့လူလည်းကျွန်တော်တွေ့ဘူးလို့လှမ်းပြီးတော့တားတယ်ဟေးဟေး TikTok တော့မကစားပါနဲ့ကွာဒါမျိုးတွေလောက်တာလေမျိုးစုံရှိတယ်ဆိုတော့ပြောချင်တာကသင်သည်ခရစ်တော်ကိုယူတင်ဝတ်ဆောင်ထားသောပုဂ္ဂိုလ်ဖြစ်တယ် MCA တစိမဟုတ်ဘူးတာပြည့်ကြီးသောတန်ရှင်းသောဝိညာဉ်ဘုရားနဲ့တစိခတ်ထားသောပဒိန်ရှင်နဲ့ဆက်ဆိုင်သောပုဂ္ဂိုလ်ဖြစ်တယ်အဲ့ဒီပဒိန်ရှင်ကိုပြန်သွားတာအာမင်တော့ဘုရားကသင်ကိုပြန်သိစေခြင်းနဲ့ဖျားဖြစ်တယ်။တဲ့ထဲမှာတင့်ဘဝထဲမှာတင့်ဖျားနဲ့ပဒိန်ကြီးမရထားရင်အဲ့ဒီရအောင်ယူဖို့ရည်ကြည်တယ်။ဘာလို့မချခင်မှာသူတို့ယေရုခေါမြို့ကိုတိုက်ရတော့မှာဖြစ်တယ်။အခန်းကြီး9ရောက်နေပြီ။6မှာတိုက်တော့မှာ။အငယ်နှစ်ကိုပြန်ဖတ်မယ်နော်ထိုအခါသာရဖရာသခင်ယောရှုကိုခေါ်၍တင်သည့်ကြောက်သားများကိုလှုပ်ပြုလျင်ဤသည်လအမျိုးသားတို့အားအေးပြားသည့်မင်္ဂလာကိုတဖန်ပေးလော်ဟုမိန့်တော်မူသည့်အတိုင်းယောရှုသည်ကြောက်သားများကိုလှုပ်၍ဂိလဘာယာဘာလို့အရ၌ဤသည်လအမျိုးသားတို့အားအေးပြားသည့်မင်္ဂလာကိုပေးထိုသို့အေးပြားသည့်မင်္ဂလာကိုပေးသောကြောင့်
အเจ้าမူကားဆိုတဲ့ကိုယ်တဲ့အเจ้าလေးဆရာဖြတ်တယ်။ပြီးတဲ့ခါမှာဆက်နှစ်ယောက်လာတဲ့ခါမှာပတ်တခါပြတ်သွားတယ်တဲ့။အာပတ်တခါမဟုတ် sorry ဒီမှာဆက်ဖြတ်ပြောမလား။ပတ်တခါပွဲပြီးတဲ့ခါမှာငယ်ဆက်တစ်ကိုဆက်မျက်မသိမကောင်။ဤတိလာမျိုးသားတို့ဒီဂိလကာလအရက်တွေတတ်ချ၍ထိုလ14ရက်နေ့ညဦး၌ယေရီခေါလွင်ပြင်မှာပတ်တခါပွဲကိုခံကြတယ်။ပြန်တတိယစီလွံ့မြောက်ချင်းကိုတတိယစီတယ်စဉ်းစားကြည့်အောင်နော်အရေးပြားလိခံတယ်ပတ်သက်ခါပွဲဆိုတဲ့အရာကိုလှုပ်ခိုင်းတယ်ပြီးတော့မှပတ်သက်ခါပွဲကိုခံပြီးမှ net ပြန်နေ၌ခါနန်စဘာဖြစ်သည့်ဖြစ်လို့တော့တဆေးမဲ့သောမုန်နဲ့ပေါက်ပေါက်တို့ကိုတနည်းချင်းတွေစားရကြတယ်ခါနန်ပြည်စဘာကိုစား၍ net ပြန်နေ၌မာနမုန်ပြတ်သွားတယ်ဖယားသခင်ကောင်းကင်ချတဲ့မုတ်မလာတော့ဘူးစဉ်းစားကြည့်အောင်ပဒိန်ချင်းပြန်ပုတယ်ပတ်သက်ခါပွဲလွတ်မြောက်ခြင်းဟာလေလုယာအော်တယ်လွတ်မြောက်ခြင်းလေဟုတ်တယ်နော်ပတ်သက်ခါပွဲကျင်းပတာကျင်းပရအကြောင်းအေးဤဒေလာတိုင်းပြထွက်လာတဲ့ခါမှာအာအေဂုတုပြထွက်လာတဲ့ခါမှာသူတို့လုတ်တယ်ပွဲလေနော်နှစ်ပေါင်း40ဆိုလုတ်နေအချိန်ပေါင်းပွဲလဲလုတ်ပြီးတော့နောက်တနေ့မှစပြီးမာနမုတ်မကြတော့ဒါမဲ့ဘေးကအစာကိုစားတယ်ခါနန်ပြည်ရဲ့စဘာကိုစားစားပြီးမှတ်ထားဖယားသခင်ကသင်ကိုအောင်မြင်ခြင်းစပေးရင်အလကားရတဲ့အရာကိုဘယ်တော့မှမပေးတော့ဘူးပြန်ပြောမယ်နော်အလကားပေးတဲ့အရာကိုသင်မရတော့ဘူးသင်မြေကထွက်တဲ့အရာကိုသင်စားစားမှဖြစ်တယ်ဒါမဲ့အရာတော့ဘယ်လောက်ရှိမလဲစဉ်းစားကြည့်နော်သူများကျွေးတဲ့ဟာနဲ့ကိုယ့်ကိုလှုပ်ပြီးစားတဲ့အရာပါကွာလဲ။ကွာလားမကွာဘူးလား။ကွာတယ်။ဘာကြောင့်လဲသိလား။ပဒိညင်ကြောင့်ဖြစ်တယ်။အဲ့ဒီအရာကိုအဲ့ဒါပထမသက်သေဒုတိယသက်သေဘုရားသခင်ကောင်းမြတ်ခြင်းကိုသင်ခံစားဖို့ရအတွက်သင်ကိုဘုရားသခင်တခုခုနဲ့စားပြီးတော့ပို့ဆောင်နေတာဖြစ်တယ်။အဲ့ဒီပဒိအဲ့ဒီအရာကိုသင်ပတ်တခါပွဲပြီးတော့ပြတ်သွားတယ်။အဲ့ဒါပြီးတော့မှနော်အငယ်အောက်ဘုံမှာဘိုလ်ကြီးနဲ့တွေ့တဲ့အကြောင်းတစ်ချက်ပြောတဲ့အငယ်ဆယ်လေးမှာယေရီခိုမြို့အနောက်မှာရှိနေစဉ်နဲ့မျောကြည့်ရလူတယောက်ဒီဓာတ်ကိုတအိမ်မိတ်ကိုက်ပြီးတော့မှကန့်လန့်နေတာကိုတွေ့တဲ့အခါမှာသွားမေးခိုင်းတယ်ဘယ်သူလဲငါရန်သူလားမိတ်ဆွေလားလို့မေးတော့ထိုသူကထိုသောမဟုတ်ထာရာဖျိုက်ဘိုးကြီးကိုအုပ်ဆိုးသောဘိုးမူးဖြစ်၍ယခုငါလာသည့်အတိုက်ပြောတယ်ယောရှုသည်လည်းပြတ်ဝုတ်ကိုးကွယ်၍ကိုရော့ဂျွန်အဘယ်သို့မိတ်တော်မူမည်နှင့်မေးတဲ့အခါမှာထာရာဖျိုက်ဘိုးကြီးကလည်းအုပ်ဆိုးသောဘိုးမူးကသင်၏ခြေနှင်းကိုချော့လော့တင်နေသောအရက်သည်မြေမြတ်ဖြစ်သည်ဟုဆိုသည့်အတိုင်းယောရှုပြောတယ်။ဘုရားသခင်ရဲ့ဘူဂျီလွတ်တယ်၊တားတယ်၊စကားပြောတယ်၊ဘူဂျီဖြစ်တယ်၊တန်ရှင်းတဲ့နေရာဖြစ်တယ်၊သူ့ခြေဥချပြီးတော့မှကိုယ်ကွယ်ခြင်းပြုတယ်။အဲ့ဒီအရာကဘုရားသခင်တည်တည်ဆပ်ပေးတဲ့အရာဖြစ်ပြီ the dia jin pyin sin jin myin twet jin a de myin twet jin ga bya thake se lut de poko tan shin ne ai nia mi a da pi ma bya sa saka pyo bi tu da ri taw shao lut la yoshu ga yoshu sait the ma jericho myo tai phu twa bi me ja ma tu phyat la de yoshu ye အသက်တာထဲမှာမောရှိနောက်မှာလိုက်ခဲ့ဒုံရဲ့အသက်တာထက်သူ့ရဲ့ဥဆောင်မှုကတာပြီးအရေးကြီးတယ်သူသိတယ်။ဒါကြောင့်မို့ဘုရားစကားကိုသူနားထောင်တယ်။ဘုရားပြောတယ်သူသွားနေတဲ့ကာလမှာဖြစ်ပေမဲ့ဘုရားလွတ်လိုက်တဲ့ဘိုလ်ချုပ်မင်းကိုသူတိချာမသိဘူးချက်ချင်းဒါပေမဲ့သူမေးရတယ်။ဘာဖြစ်လို့သူအလေလာနေလို့ဖြစ်နေတယ်။သင်သက်တာထဲမှာအလေလာနေပေမဲ့ဘုရားကိုမေးပါမေတ္တာနေတတ်ပါလေသို့တော့ဘုရားသခင်ကတင့်ကိုစကားတိုက်ရိုက်ပြောပို့ရအတွက်အလိုတော်ရှိတဲ့ဘုရားဖြစ်တယ်တခါလေးမှာကျွန်တော်တို့ကအားလုံးကိုတိတယ်လို့ထင်တတ်တယ်မဟုတ်ဘူးဘယ်တိမလဲမဟုတ်လားယူသားစွာမေးလို့ရတယ်ဘုရားကိုမေးပါတင့်အသက်တာထဲမှာတင့်အတွက်ရန်သူလားတင့်ကိုမဆမ်းမဲ့ပူကျုပ်လားတွေ့တဲ့လူဟာဘုရားသခင်စီမှာမေးတတ်ဖို့အရေးကြီးတယ်တင့်ရဲ့လုပ်ငန်းအတွက်မဆမ်းမဲ့သူဖြစ်နိုင်တယ်တဲ့လုပ်ငန်းအတွက်နှောက်ရှက်မဲ့သူဖြစ်နိုင်တယ်
တဲ့ရဲ့အောင်မြင်ခြင်းကိုတားနိုင်တဲ့သူဖြစ်နိုင်တယ်မဆမဲ့သူဖြစ်နိုင်တယ်တင်ပါလို့ကလည်းဘုရားလက်တင်မေးရတော့လူတကာနဲ့တွဲလောက်တာမဟုတ်ဘူးဘုရားရှင်စိတ်မှာသူတိုးဝင်ပြီးတော့မေးတာဖြစ်တယ်အဲ့ဒီပုဂ္ဂိုလ်သူမေးတဲ့ခါမှာဗိုလ်ချုပ်မင်းဖြစ်တယ်ဗိုလ်မင်းဖြစ်တယ်ရှ िख ိုးတယ်ဥစားတယ်တန်ရှင်းရမြေတွေရောက်ပြီးတော့မှဘုရားစားစကားပြောပြီးအငယ်6မှာအခန်းကြီး6အဲ့တော့မှရောက်တယ်အဲ့ဒီယေရီခေါမြို့ကိုတိုက်တဲ့အကြောင်းဟာတို့အတွက်ကြီးမားသောအောင်မြင်ခြင်းလည်းဖြစ်နိုင်တယ်လူတွေတိမမပြုတ်တဲ့သူလည်းဖြစ်သွားနိုင်တယ်သူရှုံးများရှုံးသွားရင်စိုးရင်မလားစိုးရင်မှာပေါ့သင်ကလုပ်ငန်းတစ်ခုစလုပ်လို့ရှိရင်ရှုံးမယ်ဆိုတာ50 50လို့ပြောလို့မရဘူးလားမကြောက်ဘူးလားကြောက်နိုင်ပါလေသို့တော့သင်သက်တာလည်းမှာအဲ့ဒီ tick box box tick ဆိုတာပေါ့ check list လေးခေါ်တာပေါ့တဲ့တဲ့တမဘုရားဘုရားသခင်နဲ့ပြန်သွားဘုရားသခင်နဲ့ပြန်သွားဘုရားသခင်ကတိတော်ပြန်ရှာအာယူခြင်းကဘုရားသခင်စီမှာပြန်သွားဘုရားသခင်ရဲ့ပဒိန်ခြင်းပေါ်မှာပြန်ရအဲ့ဒီအရာပေါ်ရပ်ပြီးသွားလို့ရှိရင်တင့်ကိုဘုရားသခင်ကပါတနာလူမျိုးတော်၎င်းလုပ်ငန်းသဘောမျိုးတော်၎င်းဥဆောင်ပေးမဲ့သူ၎င်းတင့်ကိုမဆမဲ့သူတဲ့ဟာတင့်ကိုရောက်လာအောင်မှာဖြစ်တယ်ဒါပေမဲ့အဲ့ဒီပုံကဘုရားပို့တဲ့ပုံကဖြစ်ဖို့အသိအရေးကြီးတယ်အဲ့ဒီပုံကဟာတင့်ကိုရှေ့မှာရှိတဲ့တက်တီတစ်ခုပေးမဲ့သူဖြစ်တယ်ကျင်ရတဲ့3 4 5ရက်ကကျွန်တော်စီမှာလူတစ်ယောက်လာပြီးတော့လုပ်ငန်းတစ်ခုလုပ်ဖို့တဲ့သူကနည်းနည်းလေးလာတိုင်မင်းတယ်။နားတိုင်မင်းတယ်။လာပတိုင်ဆိုထိုင်းနိုင်ငံမှာသူတို့လုပ်ငန်းလုပ်ဖို့ပေါ့နော်။ဆိုချာလဲအများကြီးမသိပါဘူး။ဆရာတို့မရှင်တွေသာသနာပြုတွေဆိုတော့လုပ်ငန်းသိသိတာမဟုတ်လေနော်။အစဆုံးတော့မသိဘူး။ဒါမှလည်းဆရာလဲနည်းနည်းစိတ်ဝင်စားလို့လေ့လာတာလေးတွေရှိတာပေါ့။ဆိုပြောပြတယ်ဒါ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 သူတို့ရှိတယ်ဆိုတော့သူလဲသဘောကျတယ်။ဒါဆိုလို့ရှိရင်ကျွန်တော်နဲ့လက်တလုံးနေတဲ့လူကအဆင်မပြေဘူး။သူသိသွားတယ်။သူဟိုဟိုဒုက္ခပေးနိုင်တဲ့လူဆိုသူတည်သွားလေနော်ပြောချင်တာပြောချင်တာတဲ့အသက်တာအแทမှာဘုရားသခင်တွေ့သည်မြနဲ့ဘုရားအလုတ်လုတ်ခိုင်းတဲ့သူဟုတ်ချင်မှာဟုတ်မှာဒါဟုတ်ဆရာပြောချင်တယ်သင်တွေ့သည်မြလူနဲ့အလုတ်လုတ်ဖို့ဘုရားအလုတ်တော်ရှိချင်မှာရှိမှာဖြစ်တယ်သင်ကိုဘုရားသခင်ကထူးခြားစွာအလုတ်လုတ်စေခြင်းနဲ့ဘုရားဖြစ်သောကြောင့်သူပို့တဲ့ဘုံမင်းအားဖြင့်ဒါပေမဲ့သင်ဘက်ကမေးတပ်ဖို့တော့သင်ဘက်ကလုတ်တပ်ဖို့တော့သင်ဘက်ကဘုရားနဲ့မေးတပ်ဖို့တဲ့အရေးကြီးတယ်လို့ဆရာပြောတာအဲ့ဒါပြီးမှအခန်းကြီး6မှာထို့သောဣသရေလမျိုးသားတို့ဒီယေရီခေါမြို့ကြီးတီးစွာပိတ်ထားလျက်ရှိွေထွက်သွားသောဝင်သူထွက်သွားသူဝင်သောသူတစုံရောက်မှမရှိတယ်ထာဝရဘုရားကြည့်ရှုလို့ယေရီခေါမြို့ကိုယေရီခေါမြို့မင်းကြီးနဲ့တကွခွန်အားကြီးသောစစ်သူရဲတွေကိုတင့်လက်နိုင်ငါအမယ်အဲ့တော့မှဘုရားသခင်စကားစပြောပြီဟာဆရာရန်ဝန်တာလေဘုရားပြောရင်အလုပ်လုပ်ပြီပဲဟာလေလုယာပဲဆိုယောရှုကသူ့တက်တာတဲ့မှာဘုရားပြောတဲ့အရာတွေသူတည်တယ်လုတ်တယ်သူလုတ်တင်တာတွေသူလုတ်တယ်ဒါပေမဲ့ဒရှိုနှစ်ယောက်ကိုလွတ်တယ်ဆိုတော့ဘုရားမပြောဘူးဖြတ်သူလွတ်တယ်ဒရှိုနှစ်ယောက်ကလည်းကြိုးညီလေးထားထားငါတို့မင်းကိုကယ်မယ်ဆိုတော့လည်းဘုရားမပြောဘူးဒါပေမဲ့သူတို့လုတ်ထားတယ်တပည့်ပေါ်လာနော်ဒါတွေကိုတော့တစ်ခါလေမှာဘုရားတစ်ခါလေမပြောမြင်ဘုရားရဲ့တဘာဝကိုသိတဲ့သူကပြောသွားတယ်လုတ်သွားလိုက်တဲ့အခါတွေရှိရပါတယ်တင်လဲဘုရားမပြောဘဲလုတ်ရမယ့်အရာတွေရှိနိုင်ပါတယ်ဆုံးဖြတ်ရတော့မလဲဒီချိန်မှာချစ်ချင်းဆုံးဖြတ်ရတော့မလဲဘယ်လိုလုပ်မလဲကိုရောကိုမေးဖို့ရေးကြည့်တယ်အာမင်ဆိုတော့ကိုရောကတက်တေနေနဲ့ပြန်ပြန်ပြီးပေးလာတဲ့အခါမှာတဲ့ကိုပဒိန်ကျင်နဲ့တက်တေကောင်းကြီးပေးတဲ့ဖခင်တဲ့ကိုအမြဲတမ်းကြည့်ရှုတဲ့ဖခင်တင်းနဲ့အတူရှိမဲ့ဖခင်ဆိုတဲ့အဲ့ဒီပဒိန်ကျင်ကိုပြန်သွားထားဖို့ရေးကြည့်တယ်တင်းကိုဆွေးတင်မဲ့ဖခင်ဆိုအမြဲတမ်းဆွေးအဲ့တော့မှဖခင်စကားပြောတယ်ဒီမြေကိုတဲ့ဒီနေရာကိုမင်းကငါအကိုအမယ်သာရဖျားကြည့်ရှုလို့ယေရီခေါမြို့ယေရုရှလင်ယေရီခေါမင်းကြီးနဲ့တကွခွန်အားကြီးသောစစ်သူရဲတွေကိုတင့်လက်နိုင်ကအမဲအလီပြီတို့ပြည့်မြို့ကိုလှည့်ပတ်ရမည်ဤတည်းလားစစ်သူရဲအပေါင်းတို့တွင်6ရက်ပတ်လုံးအမှုကိုပြုတ်ရမည်ယစ်ပရောဟိတ်9ယောက်တို့သည်တစ်တာတော်ရှေ့မှယူပိလတဘို9လုံးကိုဆောင်ချီကြရမည်တတိယနေ့တတမနေ့ရက်မှ9ကြိမ်တိုင်အောင်မြို့ကိုပတ်၍ယစ်ပရောဟိတ်တို့တပိုးကိုမှုတ်ရကြမည်ယူပိလတပိုးကိုရှည်သောအသံနဲ့မှုတ်၍တပိုးသံကိုကြားသမျှသောလူအပေါင်းတို့၏ကျဲသောအသံနဲ့ကျွေးကြော်၍မြို့ရိုးသည်အကုန်စင်ပြိုလဲရမည်ထိုအခါလူများတို့တဲ့တဲ့တက်ရမည်ဟုယောရှုအားမိန့်တယ်ဆိုတော့အဲ့ဒီကြောင့်တော့ဆရာအကျဉ်းကြီးမပြောတော့ဘုရားသခင်က strategy လို့ခေါ်တယ်နီလန်းပေးပြီဘယ်လိုလုပ်မလဲဘုရားကစကားပြောသလားလို့မေးစရာရှိတယ်သင်ဘယ်လိုလုပ်အောင်ရမလဲဆိုတော့ဘုရားစကားပြောလာပြောတယ်
ပြောတယ်သင်ဖျားသခင်နဲ့နေရင်တဲ့လုံငန်းကိုဘယ်လိုနည်းနဲ့အောင်မလဲဆိုသူသင်ပေးတယ်ဒါပေမဲ့အဲ့ဒီအောင်တဲ့နည်းကိုသင်မယုံဘာလို့ယုံလို့မရဒီပွဲရအောင်ရင်ပြိုမယ်တဲ့မယုံနိုင်ဘူးဖျားနေကတမျိုးကြီးပဲသင်ယုံသလားလို့မေးတာဖြစ်တယ်ယောရှုပြောတယ်အေးယေဘုရောဟိတ်တင်တဲ့ရှေ့မှာယူပိလာတဘိုးတနေ့တပတ်တော့ပတ်နောက်ပိုင်းမှာဖတ်လို့ရှိစကားတော့ငယ်တစ်ဆယ်မှာလေယောရှုကလည်းသင်တို့ဒီကြွေးကြော်စီခြင်းကငါမှားထားသောနေ့ရဲ့မရောက်မီမကြွေးကြော်ရအတန်တစုံတစ်ခုမှမပြုတ်ရစကားတစ်ခုမှမပြောရထိုနေ့ရောက်မှကြွေးကြော်ရမယ်လူများတို့ကမာထားတယ်စကားတော့မပြောရဘူးတဲ့6ရက်လုံးလုံးပတ်တော့ပတ်ဖုံတော်တော်နဲ့နားထောင်ရတယ်ယောရှုအဲ့ဒါစဉ်းစားကြည့်လို့ရှိရင်ယောရှုအသက်တာဟာဘုရားစကားကိုရတဲ့ခါမှာသူနင်းနေမျိုးဘုရားပေးမယ်ဆိုသူသိတယ်ဒါကြောင့်မလို့စကားမပြောနဲ့ပါစီရရှိတာပါအပြတ်ရက်သင်ဟာလုပ်ငန်းပိုင်ရှင်ဖြစ်ရင်ဖရားစကားအဲ့လိုရက်တည်ရဲ့ဝေးကြည့်တယ်သင်အောင်မြင်ခြင်းဟာဖရားစကားပုံမှန်တည်တာဖြစ်တယ်ဟာယာခကအဲ့ဒီမြို့ရိုးမှာနေတာမြို့ရိုးကအိမ်ဆောက်ပြီးတော့နေလို့ရတဲ့အထိကြီးကျယ်တဲ့အထဲမှာရှိတယ်ဒါပေမဲ့ဘလောက်ကြီးတဲ့မျိုးရိုးဖြစ်ဖြစ်ဖရာသခင်စကားတော့ကတာ၍ကြီးတယ်တင့်ရဲ့ခက်ခဲနေတဲ့လူတွေတင့်ကိုလက်ခံပါမလားဆိုတဲ့စိုးရိမ်ခြင်းဒီလုပ်ငန်းတစ်ခုမှမှစပြီးအောင်မြင်ရတော့မှဖြစ်တဲ့အတွက်ကြောင့်အဲ့ဒီအောင်မြင်ခြင်းကတင့်ရဲ့ဘဝအတွက်အရေးကြီးတယ်တင့်ကိုဆုံးရှုံးသွားနိုင်တယ်အောင်မြင်သွားနိုင်တယ်ဒါပေမဲ့ဖရာကတင့်ကိုအောင်မြင်စေခြင်းနဲ့ဖရာဖြစ်တယ်တော့ဖယားစကားဟာတခါလေမှာလူနေနဲ့ကြည်လို့ရရင်ကြည်ရှုံးနိုင်တယ်လို့ထင်ပေမဲ့ဖယားစကားဖြစ်တော့ကြောင့်တင်ရက်တွေလိုက်ရင်အဲ့ဒီအရာကတင်းကိုထူးခြားတဲ့အမှုကိုပြုမှာဖြစ်တယ်ဘသူမှလက်မခံလဲတင်လက်ခံဖို့ရည်ကြည်တယ်ဖယားကဘာပြောလဲ9ရက်တော့ဟုတ်တယ်ဒါပေမဲ့6ရက်ကညင်ဝတ်စွာပတ်မှာယူဘီလာတော်တော်ကင်ထားတယ်စကားတော့မပြောရအောင်ဒီရခောမြို့သားတွေစဉ်းစားကြောက်ဘလို့ဖြစ်မလဲသူတို့ကငโกတွေကကြောက်ပြီးလားတချို့တွေလာကြတဲ့ကသူတို့တိထားတယ်လေဘုရားသခင်ကသူတို့အတူရှိပြတိုက်တဲ့ခါမှာငါတို့တော့တုံတုံနေတိုက်တော့မတိုက်ရသေးတုံလှုပ်နေပြီဆိုတာကြည်လာမင်းတိတယ်သူတို့ဒီအုတ်ကြီးတက်လာပြီးကြတဲ့ကသူတို့ကြောက်မှာပဲနံပါတ်1ကြောက်ရုံပဲပထမနေ့လာကြတဲ့ကတကယ်ပဲဖြိုချတော့မလားတိုက်တော့မလားသူတို့ဆိုရင်မှာပဲဒါပေမဲ့မတိုက်ဘူးပတ်ပြီးတော့တပတ်ပတ်ပြီးပြန်သွားတာဟာတော်တော်ဒုက္ခပဲဒီကောင်တွေဘာလဲလို့နောက်တစ်နေ့ပြန်လာတော့ကြောက်ရတယ်နောက်ဆုံးနေ့တော့တိတ်ကြောက်မယ်မထင်တော့ဘူး။ဟောနေ့တိုင်းလောက်တာ9ရက်ဖြစ်ပြီလေ။အဲ့ဒီနေ့ချမှတဘိုးခရာယူပိလာတဘိုးခရာ9လုံးကိုအကုန်မှုတ်ခုံးတဲ့ခါမှာသူ့လူတွေလည်းအတန်ကုန်ထုတ်တဲ့ခါမှာအဲ့ဒီရေခေါ်တတိုင်းပြိုတယ်။ဘုရားပြောတဲ့အတိုင်းဖြစ်တယ်ဖယားပြောတဲ့အတိုင်းဖြစ်တာကဖယားဘက်ကအပိုင်းယောရှုဘက်ကတော့ဖယားငါနဲ့အတူရှိတယ်ဆိုသိသွားတယ်။အာမင်။ဖယားကသက်တည်ပေးတဲ့ဖယားဖြစ်တယ်။ဒါတွေမကောက်ဘူး။နောက်ကလိုက်တဲ့လူတွေကလည်းလေငါတို့ရဲ့ဥဆောင်သူကဖယားနဲ့တွားနေတာလို့အဲ့တော့မှလိုက်မှဖြစ်တယ်။မှတ်ထား။သင်သက်တာမှာဖယားတင်တဲ့သက်တည်လူတယ်။အဲ့ဒီတက်တီကိုတင်အဖိုးခပေးပြီးရအောင်ယူတခါယူပြီးသွားရင်နောက်ကဘုရားသခင်လှုပ်ရှားလှုပ်ဆောင်သွားပြီးဖြစ်တယ်အာမင်များစွာသောကျွန်တော်တို့ညီကိုမောင်နှမတွေဘုရားသခင်ကတင့်ရဲ့အောင်မြင်ခြင်းကသူ့ရဲ့အောင်မြင်ခြင်းဖြစ်တယ်တင့်ရဲ့ကြဆုံးခြင်းကသူ့ရဲ့ကြဆုံးခြင်းဖြစ်တယ်တင်တို့ကိုအောင်မြင်စေခြင်းနဲ့ဘုရားကကြီးသောပညာကြီးသောအကြံစီနဲ့ရှိသောကြောင့်သူရဲ့ပညာတိကျမ်းစာကိုနေညမပြတ်ဆင်ခြင်မှုပြောတာအလကားပြောတာမဟုတ်ဘူးသူရဲ့ဩဝါဒကိုကျွန်တော်ခံယူတယ်ဆိုတာမလုံနဲ့ဆိုတဲ့အရာကိုမလုံနဲ့ဆိုတဲ့အရာကချစ်လို့ပြောတာအမင်္ဂလာဖြစ်မှဆိုလို့မလုံနဲ့ပြောတာလုတ်ပါလို့ပြောတာကသူ့စကားအဖြစ်မင်္ဂလာရှိဖို့ရယ်ပြောတဲ့အခါမှာယောရှုကခေါင်းဆောင်ဖြစ်ပေမဲ့
အတိမတ်ပြုခြင်းဒါတော့နောက်ဆုံးမှာငါနဲ့ငါအိမ်သားဖြစ်ထာဝရဘုရားကိုသာကိုးကွယ်မယ်လို့သူပြောတဲ့ခါမှာသူ့နောက်မှာလိုက်တဲ့အကုန်လုံးကဘာပြောလဲကျွန်တော်တို့လည်းထာဝရဘုရားကိုပဲကိုးကွယ်ပါမယ်ဟာလေလုယာဘာဖြစ်လို့လဲသူ့နောက်ကလူတွေအားလုံးကယာကင်နှုံးပြည့်ဒီပုံကိုယ်တွေလည်းဘုရားသခင်ဗိတ်တိနဲ့တွားတော့ပုံကိုယ်ဖြစ်တယ်ဆိုတော့တက်တည်ရသွားတော့ကြောင့်ကျွန်တော်တင့်တက်တော့ဘုရားသခင်ရှေ့မှာမျက်နှာရပါလူတွေရှိကမျက်နှာရခြင်းကဘုရားသခင်တက်တည်ပေးလာမှာဖြစ်တယ်။ဒါတော့ဘုရားသခင်နဲ့လိုက်တဲ့ခါမှာလူတွေပါပြောပြောဂယုမဆိုင်လှုပ်ချင်လှုပ်မယ်မဟုတ်ပါဘူးမဟုတ်ပါဘူး။တက်တည်ရှိပါတယ်။ဘုရားဘက်ကဆွဲတည်ရင်လူတွေမခံနိုင်ပါဘူး။ဘယ်လူကမှမခံနိုင်ဘူး။ဘာလို့ဆိုဘုရားသခင်ဆွဲတည်ထားတော့ကြောင့်ဖြစ်တယ်။ဒီနေ့ကျွန်တော်တက်တာတဲမှာသင်ဟာစိတ်ငယ်တတ်တယ်။ကိုကိုကိုသင်ငယ်တတ်တယ်။ကိုကိုကိုအားငယ်တတ်တယ်။စကားမတတ်ဘူးမတွတ်တတ်ဘူးမရေးတတ်ဘူးဖြစ်နိုင်ပါတယ်ဖြစ်နိုင်ပါတယ်သို့တော့ထူးခြားတဲ့အမှုကတော့သူဘုရားပဲပြုမှဖြစ်တယ်အာမင်ဒါအဲ့ဒီဘုရားကိုတင်ဝန်ခံရင်တင့်တက်တာမှသူ့ရဲ့ဩဝါဒတင်တဲ့အတူရှိတယ်ဆိုမမေ့ပါနဲ့အမြဲတမ်းရှိမယ်ဘုရားဖြစ်တယ်ဘယ်တော့မှမဆွနဲ့ဘုရားဖြစ်တယ်နံပါတ်1နံပါတ်2တင့်တက်တာတည်းမှသူ့ရဲ့ဩဝါဒနိညာမပြဆင်ခြင်သွားတဲ့ပဋိဉ္ဇဉ်ပြန်ပြုပါကိုယ်တော်ငါနဲ့အတူရှိတယ်ဖရာဖြစ်တယ်ငါ့ကိုကောင်းချီးပေးတယ်ဖရာဖြစ်တယ်ငါအသက်တာလည်းမှကြီးတဲ့အမှုပြုတယ်ဖရာကိုတော့အလိုတော်ကကျွန်တော်အသက်တာအဖြစ်ဘုန်းတော်ထင်ရှားဖို့ဖြစ်တယ်ကိုတော့အလိုတော်ပြည့်စုံဖို့ပြင်ဆင်တဲ့ဖရာဖြစ်တယ်အဲ့ဒါကသင်ရဲ့အောင်မြင်ခြင်းရဲ့စီးပွားရေးအတွက်သင်ရဲ့လုပ်ငန်းအတွက်သင်ရဲ့အသင်းတော်အတွက်သင်ရဲ့မိသားစုတွေအောင်မြင်ခြင်းကိုပေးမှဖြစ်တယ်ယောရှုအားဒုတိယပုဂ္ဂိုလ်နော်သူ့ရဲ့စိုးရင်ခြင်းကတစ်မျိုးတခါတလေမှာပထမဦးဆောင်တဲ့သူကလှုပ်ဆရာရှိတာလှုပ်သွားလို့ရတယ်။သူ့နေရာကိုယူတဲ့လူကခက်တယ်။အဲ့ဒီပုဂ္ဂိုလ်ကဆိုရင်ချင်းတစ်ချက်ရှိတယ်။တစ်ချက်ကမိပါမလား။ပထမတူမိပါမလား။ပထမတူလောက်ကမမိအပြော့ပဲခံအောင်။နော်။ဒါပေမဲ့ဖျားသိက်အတူနဲ့အတူရှိသောကြောင့်ကြီးသောမှုတာ၍ကြီးသောမှုပြုမှဖြစ်တယ်။တင့်တက်တာထဲမှာလည်းမှတ်ထားတင့်ရဲ့ဆရာကအရန်အောင်မြင်ခဲ့ပေမဲ့တဲ့ကိုသူ့ထက်သာ၍ကြီးသောအောင်မြင်ခြင်းကိုပေးခြင်းနဲ့ဖရားဖြစ်တယ်။ရောက်တဲ့ဖရားရှင်ထံမှာဆက်ခတ်ရအောင်နော်။ဒီနေ့ကျွန်တော်ကိုယောရှုကဲ့သို့ကိုအသုံးပြုပါလို့ဝန်ခံရအောင်။သင်တဲ့တာထဲမှာတာမန်အလုပ်လုပ်နေတယ်။ကောင်းပါတယ်လုပ်ပါ။တစ္ဆာလည်းလုပ်ပါ။ဒါမဲ့တစ်ချိန်မှာကိုရောအခွင့်တစ်ခုပေးလာတယ်ပဲ။အဲ့ကိုမှန်းထားပါယူပါုံထားထားပါတစ်ချိန်မှငါလုပ်ငန်းတစ်ခုလုပ်မှဖြစ်တယ်ယူပါုံရှိတဲ့သူကဘုရားသခင်ဖြည့်ပေးပါတယ်ယူပါုံရှိတဲ့လူကိုဘုရားသခင်ဖြည့်ပေးတယ်ကျွန်တော်မလုပ်တတ်ဘူးကျွန်မမလုပ်တတ်ဘူးမှန်တယ်ဉာဏ်ပညာကိုတောင်းရင်ရှောလမုန်မင်းကြီးကဘုရားသခင်ပြောကိုရောရဲ့လူတွေကိုတဲ့ကျွန်တော်ထိမ့်သိမ့်ပို့ရအတွက်တရားသဖြင့်စီရင်ပို့ရအတွက်အမှားမှန်ကျွန်တော်သိပို့ရကျွန်တော်ဉာဏ်ပညာပေးပါဓမ္မရာဆိုရင်တတ္တရဆိုအခိုင်းသုံးမရေးထားတာရှိတယ်အငယ်၉လောက်မှာဘုရားသခင်သည်တင်ဆုတောင်းသောအရာကိုနှစ်သက်သောကြောင့် well please လို့ခေါ်တယ်ပညာကိုတောင်းတာဘုရားသခင်ကကျေနပ်တယ်တဲ့ hallelujah အော်ဆက်တွေ့သွားတယ်အော်ပညာကိုတောင်းတာဘုရားသခင်ကကျေနပ်ပါလားနော်ဘုရားသခင်ကျေနပ်ခြင်းနဲ့မှတင်ပညာတောင်းတာပညာဆိုဘုရားကိုကြောက်ရွံ့ခြင်းနဲ့တွဲတဲ့ပညာကိုပြောတာဖြစ်တယ်အဲ့ဒီပညာကဘုရားဘုန်းတော်ထင်ရှားဖို့ဖြစ်တယ်။ဘုရားရှင်သည်ကျွန်တော်တက်တာထဲမှာတကယ်ပဲလှုပ်ဆောင်တဲ့ခါမှာကြီးတော်မှုပြုဖို့ဘုရားကောင်းကြီးပေးပါစေ။တက်တာမြောက်ဆက်ကရအောင်။ယောရှုတက်တာအဖြစ်သင်္ကားစာယူပြီးမှကြီးတော်မှုပြုအောင်။အဖထရောမြတ်စွာဘုရားသခင်ကိုရောကိုယေရှုတင်ပါလေ။ကိုရောနာမသည်ပုံကြီးပါစေ။ကိုရောဆွဲတင်တဲ့ခါမှာဥဆောင်သူတွေရဲ့နောက်မှာလိုက်ခဲ့ရပေမဲ့သာဝေကြီးတော်ဂရိတော်မြည်တဲ့ဝင်ဖို့ရတဲ့ပြင်ဆင်တဲ့သာသမီတွေဒီမှာရှိပါတယ်ဖာ။သူတို့ရဲ့ဆရာတွေထဲသူတို့ရဲ့လုပ်ငန်းရှင်တွေထဲသူတို့ကိုသာဝေကောင်းကြီးပြုမဲ့ဖရာသည်ကိုတော်ဖြစ်တော်ကြောင့်ယေရှုတင်တယ်။မြားစော်သူတွေဂရိတော်မြည်တဲ့ကိုတွင်းသွားဖို့ရတဲ့ပြင်ဆင်တဲ့ဖရာသည်ကိုတော်ဖြစ်တော်ကြောင့်ယေရှုတင်တယ်ဖာ။နာမတော်ကပါဆက်ဆက်ပုံကြီးပါစေ။အနံပါ၏ကြီးတော်မှုပြုပါမိကြောင်းဆက်ကပ်ပါ၏။တတားလေးမှာကိုရဲ့ပရင်းချင်းကိုပြန်လဲ၍တတိယချင်းတန်ရှင်းစွာယက်တီချင်းတရားတော်ကိုနိညာမပြတ်ဆင်ခြင်အောင်မိဘုံတော်ထင်ရှား၍
ကောင်းကြီးခံစား၍ကိုရောရဲ့အလင်းကိုရဲ့ပုံတာ၍ချီတော်မူအပြုပြပါမိချောင်းလက်တော်ထဲမှာအနန္တလိုသုံးပါးစုဖြစ်တော်မူသောခမည်းတော်ဘုရားထံတော်ပါမှမြစ်တာတော်ဒါတော်ဘုရားချီးစုတော်တန်ရှင်းသောဝိညာဉ်ဘုရားလမ်းပြပို့ဆောင်မိတ္တာဖွဲ့ခြင်းတို့သည်လောကျသောညီကောင်မတော်တယောက်စီတယောက်စီပုံမှာသလကောင်းအွန်လိုင်းမှာကြည့်တဲ့သူတွေတယောက်ချင်းပုံမှာယခုချိန်မှစလေကာလအစီအမြဲဒီမြစ်ဒီရှိဒီမြဲပါစေတော်အာမင်